င်ပြင်းတွေကရာနဲ့ချီတဲ့ကုန်တင်သင်းမောတွေဟာသူရဲ့ခီးစဉ်ကိုထောက်လန်းနိုင်တဲ့စစ်သွေးကိရိယာတွေကိုပိတ်ပြီးတော့လမ်းကြောင်းတွေကိုလည်းရှင်းရှင်းလင်းလင်းမရှိအကြောင်းပြချက်မပေးဘဲနဲ့သွာလာနေတာကြောင့်လက်နက်ပောင်ခိုတည်ယူတာတွေမွေးရင်ဆိုင်တဲ့တရားမဝင်ဝင်ရောက်သူတွေကိုတည်ယူတာမျိုးကိုစုံစမ်းလို့မရမှာကိုပို့ပြီးစိုးရိမ်နေရပါတယ်။နည်းပညာသစ်တွေကတန်တရားရှိတဲ့ကုန်တင်သင်းမောတွေကိုထောက်လန်းဖို့အထောက်အကူပြုပေမဲ့လည်းတရားမဝင်မှောင်ခိုတင်ပို့သူတွေကိုနေနေရေးမှာပူးပေါင်းဆောင်ရွက်မှုတွေပို့ပြီးတော့လိုအပ်နေပါသေးတယ်။Henry Ritual ပေးပို့တဲ့သတင်းကိုကိုသိန်းထောင်ကပြောပြပေးပါလိမ့်မယ်။ကဘာကုံတော်ကြီးရဲ့90ရာခိုင်နှုန်းကရေချောင်းကနေတည်ယူပို့ဆောင်တာပါ။ကုန်တင်သင်္ဘောတိုင်းကုလသမဂ္ဂရဲ့နိုင်ငံတကာရေချောင်းတည်ယူပို့ဆောင်ရေးဖွဲ့မှမှတ်ပုံတင်ထားပါလေ။ဒါပေမဲ့လည်းသင်္ဘောတွေကသူတို့မှတ်ပုံတင်အမှတ်တွေကိုပြောင်းလဲနိုင်တယ်လို့စစ်ဆေးတာတွေကိုလည်းရှောင်ကွင်းသွားနိုင်ပါလေ။ဒီလိုရှောင်သွားတဲ့သင်္ဘောတွေကိုထောက်လန်းတဲ့ကွန်ပျူတာ software တစ်ခုကိုဣသရေလနိုင်ငံကကုမ္ပဏီတစ်ခုဖြစ်တဲ့ Winward ကတီထွင်ထားပါလေ။ကုမ္ပဏီအကြီးကဲ Army Daniel ကတရုတ်နိုင်ငံကနေမြောက်ကိုရီးယားကိုသွားနေတဲ့သမော်တစင်းရဲ့လမ်းကြောင်းကိုကွန်ပျူတာပေါ်ပြပြီးအခုလိုရှင်းပြပါလေ။ But this vessel is actually doing ပင်လယ်တင်ထဲမှာသမော်ကအမှန်တကယ်ဘာတွေလုပ်နေလဲ။မှတ်ဖို့တင်နံပါတ်ကိုတမင်ရည်ရွယ်ချက်နဲ့ပြောင်းလဲလိုက်တယ်။နာမည်ပုံစံအလံပိုင်ရှင်ဘာတွေပဲပြောင်းပြောင်းdigital နေရာချေရခံလို့ရပါတယ်။မြောက်ကိုရီးယားပေါ်ရေယူပိတ်ဆို့ထားတာကိုရှောင်ကွင်းပြီးသွားကျင်တယ်ဆိုတာရှင်းပါတယ်။ Times of London သတင်းစာနဲ့ဘူအောင်စစ်ဆေးမှုအရာပြီးခဲ့တဲ့ဇန်နဝါရီလနဲ့ဖေဖော်ဝါရီလအတွင်းကုန်တင်သစ်တာကြီးတစ်ထောင်လောက်ကိုပင်လယ်ထဲမှာသမောတွေတစ်ခုနဲ့တစ်ခုလွှဲပြောင်းခဲ့တာတွေ့ရပါတယ်။ဒီလိုလွှဲပြောင်းတဲ့အထက်မှာမူရစေဝါလက်နဲ့နောက်တရားမဝင်ရှေ့ပြောင်းသူတွေပါလာမှာကိုလုံခြုံရေးဆိုင်ကျွမ်းကျင်သူတွေကစိုးရိမ်ပါတယ်။တန်တရားရှိတဲ့လှုပ်ရှားမှုတွေကိုစုံစမ်းတဲ့အခါမှာတင်မောဘယ်ကိုဥတီသွားနေသလဲဆိုတာနဲ့အရင်သွားခဲ့တဲ့လမ်းကြောင်းတွေကိုနှိုင်းယှဉ်ပြီးတော့သိတာနိုင်ပါတယ်။ဇန်နဝါရီလတည်းကစိုက်ပရက်မှာမှတ်ပုံတင်ထားတဲ့တင်မောတစ်စင်းဟာပုံမှန်လမ်းကြောင်းဖြစ်တဲ့အနောက်အာဖရိကနဲ့မြောက်ဥရောပယူကရိန်းကိုသွားတဲ့လမ်းကြောင်းကနေလမ်းကြောင်းပြောင်းသွားခဲ့တာတွေ့ရပါတယ်။လမ်းခီးနေရာတော်တော်များများမှာသူပဲရောက်နေသလဲဆိုတာစုံစမ်းထောက်လန်းနိုင်မဲ့ဆက်သွယ်ရေးနီးစနစ်တွေကိုပိတ်ပင်ထားခဲ့ပါတယ်။ Winward ကုမ္ပဏီဂျေကဲအာမီဒန်နီယယ်ကအခုလိုရှင်းပြပါတယ်။ It's leaving Ukraine transiting all through the Bosphorus Strait. Ukraine ကနေထွက်သွားတယ်။ Bosphorus ရေလက်ကြားကနေဥရောပကိုလမ်းကြောင်းပြောင်းနေ။ဒီအနည်းနဲ့ပြရတာတွေက Melta ကအထက်ဆက်သွယ်ရေးစနစ်ကိုပိတ်ထားတဲ့နေရာတွေ။လမ်းမှာဒီလိုပိတ်ထားတာတွေတော်တော်များများတွေ့ရတယ်။ဒီမှာ Gibraltar အရှေ့ဘက်ကိုရောက်လာတယ်။မြောက်အာဖရိကနဲ့နီးလာတဲ့နေရာဟာသင်္ဘောချင်းချင်းကုန်ပစ္စည်းတွေအရွှေ့ပြောင်းလုတဲ့နေရာဆိုပြီးအများကသိထားတယ်။နိုင်ငံတကာဥပဒေအရသင်္ဘောအလုံးဟာစိတ်ကန်းအစ်တစ်ခုကိုရောက်ရင်အရင်နောက်ဆုံးရောက်ခဲ့တဲ့စိတ်ကန်းကိုသတင်းပို့ရပါတယ်။ဒါပေမဲ့လည်းအာဏာပိုင်တွေကိုစစ်ဆေးတာရှောင်မှုနီးလန်းရှာတဲ့သင်္ဘောတွေရှိတဲ့အကြောင်းအမီဒန်နီယယ်ပြောပါတယ်။ဒါပေမဲ့ခင်ဗျားတို့သိတဲ့အတိုင်းသင်္ဘောချင်းချင်းကုန်ပစ္စည်းတွေအတင်းချလုတဲ့အခါမှာပင်လယ်ထဲမှာဆိုတော့စိတ်ကန်းကိုတကယ်တမ်းအကြောင်းမကြားတော့ဘူး။အနာပိုင်းတွေစစ်ဆေးတာကိုရှောင်ဖို့နီးလန်းရှာကြတာလေ။နောက်ဆုံးသူတို့စုံစမ်းနေတဲ့ဒင်မောဟာအိုက်စ်လေးလို့ခေါ်တဲ့ဝေးလံနဲ့စကော့တလန်ကကျွန်းကလေးတစ်ကျွန်းစီကိုရောက်သွားတယ်လို့အာမီဒန်နီယယ်ကပြောပါတယ်။အဲ့ဒီကျွန်းသေးသေးလေးရဲ့ကမ်းခြေနဲ့မီတာ400လောက်အကွာမှာကြောက်ချထားတာကိုတော့ဘာလို့လဲဆိုတာကိုအဖြေမသိရသေးပါဘူး။ဒီလိုတန်တရားဖြစ်စရာဒင်မောတစ်စင်းကိုစုံစမ်းစစ်ဆေးဖို့ဆိုတာမဖြစ်မနေလုပ်မယ်ဆိုတဲ့တန်ဒိဋ္ဌန်ခိုင်မာဖို့လိုသလိုနည်းပညာအကူအညီတွေလည်းလိုအပ်တယ်လို့ဒန်နီယယ်ကရှင်းပြပါတယ်။coordination legislation and then proof in the court of law စီမင်းစီကံပူပေါင်းဆက်သွယ်ဆောင်ရွက်မှုနဲ့ဥပဒေတွေလိုပါတယ်ဥပဒေနဲ့အညီအရေးယူဖော်ထုတ်တာမျိုးလုပ်ရပါမယ်ဒါတွေအားလုံးကနေရာတိုင်းမှာရှိတာတော့မဟုတ်ပါဘူးကမ်းနဲ့ပင်လယ်ရေချောင်းပိုင်း200ကျော်ရင်နိုင်ငံတွေအရေးယူနိုင်တဲ့စုမိုးနယ်မဟုတ်ဘူးဆိုပြီးလောလောဆယ်အတိပဲဖွင့်ဆိုထားပါတယ်ဒီစီမင်းသတ်မှတ်ချက်ကိုပြင်ဆင်ဖို့ကုလသမဂ္ဂကလုပ်နေတုံးပဲရှိပါသေးတယ်မကြသေးခင်ကပဲအမေရိကန်ပြည်ထောင်စုဖလော်ရီဒါကမ်းရိုးတန်းအပြင်မှာကာလာပေါက်ဈေးတန်း420ဘူးရှိမဲ့ကုတ်ကင်းကီလို660ကိုကမ်းခြေဆောင်တက်ကဖန်စီမိခဲ့ပါလေ။အဲဒီနောက်မှာတော့အမေရိကန်ပြည်ထောင်စုကမ်းရိုးတန်းတွေမှာတမောတွေနဲ့တရားမဝင်မောင်ကိုကုန်တွေတင်ပို့နေတဲ့ပမာဏအကြောင်းကိုလူတွေပို့ပြီးတော့သတိထားပြောဆိုလာနေကြောင်းပါခင်ဗျာ။